Hi အားလုံးမင်္ဂလာပါ Fragment My Thuse ကနေပြင်ပြီးတော့ကြိုးဆိုပါတယ်ဆိုတော့ကျွန်တော်ဒီနေ့160ကျော်ဘူးရင်မွေး unboxing လုပ်ဆရာရှိတယ်ဆိုတော့စလိုက်ရအောင် Okay ပထမဆုံးတစ်ခုကဒီ Grilling ရဲ့ Louis ကစက်တော့မထုတ်တော့ဘူးသူကတော့အဓိကတော့ Amber နဲ့ Vanilla လေးအရင်လှတယ်သူဒီမှာပါတဲ့ဟာ Grilling ရဲ့ Louis အခုနောက်ပိုင်းကတော့သူပုံစံပြောင်းသွားပြီသူတို့ဒီ La Elamati collection ရဲ့ဒီလိုပလင်းပုံစံနဲ့နာမည်နဲ့ဖြစ်သွားပြီ Tom Ford ရဲ့ Mandarino di Amalfi Aqua Mandarino di Amalfi ကသူကတော့အဓိကတော့ Mandarin Orange နဲ့အဲ့ဒါမှ aquatic ဖြစ်အောင်လို့လုပ်ထားတဲ့ဟာလေးပေါ့လေဆိုတော့သူကတော့စမထုတ်တော့ဘူးလို့ကြားတာပဲ Aqua line ဒီ Tom Ford ရဲ့ Aqua ရေမွေးတွေပေါ့နော် Mandarino di Amalfi Aqua Neroli Portofino Aqua ပြီးတော့လို့ရှိရင်ပါရှိရမယ် Costa Azzurra Aqua ကို discontinue ဖြစ်သွားပြီဆိုတော့ဒါကတော့သူ့ရဲ့ပလင်းလေးအနံ့ကတော့ကျွန်တော်တို့ဒီ refreshing ဖြစ်တဲ့အနံ့ဆိုတော့ summer တော့ပေါ့နေလိုက်မှာပေါ့လေဆိုတော့ဒါကတော့နောက်တစ်မျိုးပေါ့ပြီးတော့ကျွန်တော်မှာ unboxing လုပ်စရာ BDK tester နှလုံးရှိတယ်တစ်ခုကတော့ velvet tonka နောက်တစ်ခုကတော့ wood jasmine ကတော်တော်လေးမိုက်တယ်လို့တော့ပြောကြတယ်အဓိကကတော့ fake အနံ့ပေါ့နော် fake အနံ့ကိုဦးစားပေးပြီးကြိုက်တဲ့သူတွေသဘောကျမယ်လို့တော့ပြောကြတာပဲဆိုတော့ဒါကတော့ BDK ရဲ့ wood jasmine ဒီကောင်လေးအနံ့တွေကတော့ကျွန်တော်ဒီနေ့တော့မဆန်းပြတော့ဘာကြောင့်လဲဆိုတော့အရန်များတဲ့အတွက်ကျွန်တော်နှာခေါင်းကလည်း2ခု3ခု4ခု5ခုလောက်ပြင်ပို့ပြီးတော့ရမှာမဟုတ်ဘူးအဲ့ဒီအတွက်ကျွန်တော်ပို့ပြီးတော့တေချာပြနိုင်မှာမဟုတ်ဘူး Wow velvet tonka တော်တော်လှတာပဲအဖုံးကတော်တော်မိုက်တယ်နော်ဖြောင်းလေးဒီတစ်ခေါက်ကကြတော့ဆိုတော့ဒါကတော့BDK ရဲ့ velvet tonka နှစ်ပလင်းလုံးတော်တော်လှတယ် wood jasmine ရော velvet tonka မိုက်တယ်နော်ချစ်ဖို့ကောင်းတဲ့ packaging လေးနဲ့ထွက်လာတဲ့ဟာကတော့ performance လေးရဲ့ Oriana ဆိုတော့ Oriana ကသူကဒီ marshmallow အနံ့ပေါ့နော် marshmallow အနံ့အဲ့ဒါအောင်မှကျန်တဲ့ whipped cream တို့ဘာလို့အဲ့လိုမျိုး fruit အနံ့လေးနဲ့ပေါင်းတာတော်တော်လေးချစ်ဖို့ကောင်းတယ်ပလင်းကိုမြင်ရင်တော်တော်များသဘောကျသွားမှသိကြတယ်ဆိုတော့ဒါကတော့သူ့ရဲ့ပလင်းဆိုတော့ဒါကတော့ Oriana ရဲ့ပလင်းလေးဆိုတော့ကျွန်တော် Delina အကြိုက်ဆုံးကနေပြီး Oriana ပြောင်းသွားမလားဆိုတာတော့တစ်ချက်တော့ချိန်ကစောင့်ကြည့်နေပြောသွားမှာပေါ့လေရတာတော်တော်ရှိတယ်တော်တော်ချစ်ဖို့ကောင်းတာ Goldfish and Bank ကကျွန်တော်သုံးလာတာ2နှစ်လောက်တော့ရှိပြီအဲ့ထဲမှာ Pacific Rock Moss ကတော့နာမည်အကြီးဆုံးသူတို့ brand ရဲ့နာမည်အကြီးဆုံးပေါ့လေကျွန်တော်မှရှိရာကလောဆယ်ဆိုဒီကောင်နဲ့ဆိုရင်အနည်း2မျိုးနောက်တစ်မျိုးမှားထားသေးတယ်တကယ်နဲ့ဒီ unboxing မှာပါမယ်ထင်ပြီးတော့စောင့်နေတယ်တကယ်တော့မပါသွားဘူးဖြစ်သွားတာOkay so ဒါတော့ Pacific Rock Moss နောက်တစ်ခုကကျတော့ပါရှိ Wood Infusion here Wood Infusion ကတော့သူကwood နဲ့ဒီပချူလီနဲ့အနံ့မျိုးပေါ့ဒါကတော့ Pacific Rock Moss so Pacific Rock Moss ကရင်းနှီးပေါ့နော်ဥချသစ်ပင်ရင်းနှီးပေါ့အဲ့အနံ့ကိုမှတော်တော်လေးချစ်ဖို့ကောင်းအောင်လုပ်ထားတာသူ့နဲ့တော်တော်ချစ်ဖို့ကောင်းတယ်ဥပမာကျွန်တော် moss ဆိုတော့ဟာရင်းနှီးနဲ့ဆိုတာတော်တော်များအတဲ့မှာလန့်တော့ကြာ Oh my god ဘယ်လိုဖြစ်မလဲဆိုပြီးဒါပေမဲ့ဒီ Pacific Rock Moss အနံ့ကိုရလိုက်တာနဲ့တော်တော်များပြုံးသွားတာများတယ်သူကကျတော့ creamy fresh လုံးဝဖြစ်တယ် cooling တော်တော်ဖြစ်တယ်ဒါပေမဲ့အဲ့ဒါမှာ creamy ဖြစ်ပြီးတော့အဲ့ဒါကိုစုတ်ကားတဲ့အရာတာကတမျိုးလေးဖြစ်နေတာအထာရင်းကြတယ်လူရဒီကျန်တော်သဘောကျလိုက်မယ်ဆိုတော့ဒါကတော့ Pacific Rock Moss ပြီးခဲ့တဲ့နှစ်အတွင်းမှာအရာတာအရှိဆုံးရင်မွေးတွေထဲမှာပါတယ်လို့ပြောလို့ရတဲ့ဟာကတော့ Kilian ရဲ့Angel's Share so Angel's Share ကကျွန်တော်ဒါပြန်ပြီးဖောက်တာကုံကအရင်မြန်တယ်ကျွန်တော်စီမှာရောက်လိုက်တယ် so Angel's Share ကကျွန်တော်ဒီ whiskey dams တခုပေါ့နော် whiskey တို့ပါအဲ့လိုမျိုး dams တခု cognac dams လို့လည်းပြောလို့ရမှာထင်တယ်အဓိကတော့ဗာလဲဆိုတော့ကျွန်တော်တို့ဒီ whiskey တို့အရက်တို့ပါထုတ်တဲ့ခါမှာတို့ကဒီ oak barrel တွေထည့်ရတယ်ပေါ့နော်အဲ့တော့ oak barrel တွေကိုတို့ကမကျူးဝဖြစ်အောင်ထားရတယ်အမှတစ်နှစ်တန်သည်နှစ်နှစ်တန်သည်နှစ်တွေအများကြီးပေါ့နော်ဆိုတော့ဥပမာကျွန်တော်တို့ဒီ oak barrel အပြည့်ကြီးဖြည့်လိုက်မယ်ဒါပေမဲ့တကယ်တမ်း finish ဖြစ်သွားတဲ့အချိန်ညလို့ရှိရင်ဒီ whiskey က okay လုံးဝဟာလာရောင်းလို့ရပြီဆိုတော့တက်တန်းရင့်သွားတဲ့အနေထားကြလို့ရှိရင်တို့ကအဲ့အပြည့်မကြံတော့ဘူးဗျာသူဥပမာဟိုဆယ်ပုံတစ်ပုံလောက်ရောနေရတာဘာလို့မျိုးဖြစ်တယ်ဘာကြောင့်လဲဆိုတော့ဒါကတော့နှစ်ရှည်လာများကြာလာတဲ့အခါမှာသူကဒီအငွေ့ပြင်တဲ့သဘောရှိလို့ပေါ့လေဆိုတော့အဲ့ဟာကိုကျတော့ပျောက်သွားတဲ့ဟာပေါ့နော်ပျောက်သွားတဲ့ percentage ပျောက်သွားတဲ့ portion တစ်ခုပေါ့အဲ့ portion တစ်ခုကိုလူတွေကလှလေးခေါ်လိုက်တယ်ဘယ်လိုလဲဆိုတော့ Angel's Share ဆိုတော့ Angel's Share ဆိုတော့အဓိကကတော့ဘာလို့လဲဆိုတော့net တွေကိုထားလာဝေစုခွဲပေးလိုက်တယ်ဆိုတော့သဘောမျိုးပေါ့နော်အဲ့လိုပုံစံမျိုးလေးပြောကြတယ်တော်တော်လေးချစ်ဖို့ကောင်းတဲ့ dams တစ်ခုပေါ့နော်ဆိုတော့ဒီ Kilian ရဲ့ Angel Share ကတော့သူကဘာလဲဆိုတော့ cognac နဲ့သူကဒီ chocolate
praline ဆိုတဲ့ဟာမျိုးပေါ့နော်ဒါ dessert တစ်မျိုးပဲဒါပေမဲ့ကျွန်တော်တို့ chocolate အနံ့လေးပို့ပြီးရတယ်လို့ခံစားရတယ်ဆိုတော့ဒါကတော့ Kilian ရဲ့ Angel's Share ဆိုတော့တော့လုံးဝဟိုဟာ whisky ခွက်ပုံစံလေးလောက်ထားတာအရင်ချစ်ဖို့ကောင်းတယ်50 ml size လေးဒါလေးရYeah ဆိုတော့ဒါတော့ Kilian ရဲ့ Angel Share ဒီပလင်းကအခုဖောက်မဲ့ပလင်းကလုံးဝကျွန်တော်စီမှာရှိနေတဲ့ရေမွေးပလင်းတွေအားလုံးထဲမှာအလှဆုံးပလင်းဖြစ်လာမယ်လို့ပြောလို့ရတဲ့အထဲမှာပါတယ်ဆိုတော့ तू ကZerjoff ထဲက Zerjoff ကလုံးဝ Velvet Collection ဆိုတာရှိဗျာ Velvet Collection ကရေမွေးရတိတ်ပြီးတော့ထားရမ်းကြတာ Yeah ဆိုတော့ဒါကတော့ Zerjoff ရဲ့အချန်တို Wow texture ရှူးလာ texture ဒါခရမ်းရောင်မှာ velvet နဲ့လောက်ထားလန်ထွက်နေရပဲဆိုတော့ तू ကတော့လုံးဝမိုက်တယ် okay ဆိုတော့ဒီကောင်းအကြောင်းကျွန်တော်နောက်ပြီးရင်နည်းနည်းလေးဗီဒီယိုနဲ့ဖြစ် post နဲ့ဖြစ်ကျွန်တော်ပြပြပေးမယ်ဆိုတော့ဒါကတော့ Zerjoff ရဲ့အချန်တိုအခုပေါက်မဲ့ဟာနည်းနည်းလေးကျွန်တော်တို့ special ဖြစ်တယ်ဒီမွေးပလင်းနှစ်ပလင်းရှိရဒီကောင်းရဲ့ဒီမှာနှစ်ပူပေါ့နော်အဲ့နှစ်ပူရဖို့ကျွန်တော်4လလောက်တော့စောင့်လိုက်ရတယ်ဒါပေမဲ့တန်တယ်ဆိုတော့ဒါကတော့ girling ဒီ day ကတော့တော်လှတယ်သူတို့အပေါ်ဆက်ကူလေးကိုရွှေလေးတွေဒီမှာရွှေမုံလေးပုံစံလေးလောက်ထားလေးအရန်မိုက်တယ် okay ဒါအရေးကြီးဆုံးပါဒါက girling ရဲ့ spiritual development girling ရဲ့ spiritual development vanilla ထဲမှာတော်တော်လေးကောင်းလို့လုံးဝဟိုအကောင်းဆုံး vanilla ဆန်အနေနဲ့တောင်ထားရတဲ့အထီအောင်မိုက်တဲ့အထီလူပြောများကြတဲ့ရေမွေးပေါ့လေနောက်ပြီးတော့ဒီမှာ special ဖြစ်တာကအနောက်လေးမှာရှိုးလိုက်ဘယ်သူနမဲလဲဟေးနောက်မှာရှိုးလိုက်ဘယ်သူနမဲThuse နမဲဆိုတော့ဒါကတော့ Fragrance by Thuse engraving လုပ်ထားတဲ့ spiritual development လေးလအခုလူလေးလဒီအမွေးပလင်းကကျွန်တော်အရန်ကြိုက်ပါတယ်ဆိုတော့ girling အဲ့ဟာမှအခုနောက်ပိုင်းပြောင်းသွားတဲ့ bottle နဲ့ပေါ့လေအရင်တော့ကျွန်တော်မှရှိဟာတစ်မျိုးနောက်ဆုံးတစ်ခုရလိုက်တာရထားတာပေါ့နော်အဲ့ဟာတစ်မျိုးဟိုကဒါတော့ပြောင်းသွားပြီဒါတော့ကျွန်တော်အချက်လေး girling ရဲ့ Cure Beluga ဆိုတော့ Cure Beluga ကleather suede leather ဒီလိုမျိုး texture ရှိတဲ့ leather မျိုးဆိုတော့အဲ့ leather အနံ့ကကျွန်တော်ပုံမှန် raw ဖြစ်တဲ့ leather တွေနဲ့မတူဘာဖြစ်လဲဆိုတော့အဲ့အနံ့လေးကရှူလိုက်လို့ရှိရင်လည်းလုံးဝနွေးထွေးနဲ့comfortable ဖြစ်တယ်ဆိုတဲ့ခံစားချက်ကိုရတဲ့ leather မျိုးအဲ့ဒါမှတော့ vanilla နဲ့ပေါင်းထားတာဆိုတော့ဒါတော့ girling ရဲ့ Cure Beluga size ပြောင်းသွားတဲ့ပုံစံပြောင်းသွားတဲ့ size ပေါ့ wow ရွှေရောင်နဲ့မိုက်တယ်နော်ဆိုတော့ဒါကတော့ Cure Beluga ပြီးတော့နောက်မှာထုံးစံတိုင်းကျွန်တော်ရဲ့နာမည်လေးထည့်ထားပြီဆိုတော့ဒါကတော့ girling ရဲ့ Cure Beluga ဆိုတော့ Cure Beluga ကို officially အခုကျွန်တော်စီမှာဒီကန်ဝယ်လို့ရပြီဒီကန်သုံးလို့ရပြီဗောလေဆိုတော့ဒါကကျွန်တော်ဒီကန်ထုတ်ပေးမယ် Roger ရဲ့ဒီအခုဖောက်မဲ့ပလင်းကဘယ်တော့မှကျွန်တော်မှမလောက်ဘူးကျွန်တော်အမြဲဖောက်လိုက်တိုင်းလည်းခဏလေးနဲ့ကုန်သွားတာပဲများတယ်ဆိုတော့အကြောင်းရင်းကလည်းသူ့ရဲ့ရင်မွေးရလဲကောင်းတာအောင်ဆိုတော့ဒါကတော့ Roger ရဲ့ Elysium ဆိုတော့ Elysium ဖွင့်လိုက်အောင် Elysium ကဒီမှာကျွန်တော်တို့ Blue Chanel တို့ Dior Sauvage တို့ကြိုက်တဲ့သူတွေအနေနဲ့ဆိုလို့ရှိရင်အရန်သဘောကျမယ်ရင်မွေးလို့ပြောလို့ရတယ် Advantage ထက်တောင်မှကျွန်တော်တို့ကတော့ပို့ပြီးတော့ကောင်းတယ်လို့မြင်တဲ့ version ပေါ့ဒီဗီဒီယိုလေးကိုကြည့်နေရင်ကျွန်တော် channel ကိုစိတ်ဝင်စားရတဲ့သဘောကျရတယ်ကျွန်တော်လုပ်တဲ့ content လေးတွေသဘောကျရဆိုလို့ရှိရင်ကျွန်တော် page ကို like and follow လုပ်ပေးဖို့မမေ့ပါနဲ့အောင်ပြီးရင်ဒီ post လေးကို share ပေးလို့ရှိရင်လည်းကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုဆက်ဖောက်လိုက်ရအောင် Initio ရဲ့အသစ်ထွက်ထားတဲ့ Max Therapy cozy comforting အရင်ဖြစ်တာကျွန်တော်ဒီအနံ့ကိုရလိုက်တာ ਨੇ ဘယ်လိုမျိုးခံစားရလဲဆိုတော့ကျွန်တော်အနေနဲ့အမြဲတမ်းလုံးဝဒီတရားတွေပိုင်းအောင်ထိုင်ရင်စိတ်တွေပိုင်းအောင်ပေါက်သွားအဲ့လိုမျိုးလုံးဝ calming relaxing အရင်ဖြစ်တဲ့ရေမွေးပေါ့လေ yeah ဆိုတော့ဒါတော့ Initio Max Therapy Master Review အခုနှစ်ထဲမှာထပ်ပြီးတော့ထပ်ထွက်ထားတဲ့ Initio အသစ်ဒါလည်းကျွန်တော်ဖောက်ကြမယ်အဲ့ကောင်ကတော့ Hoop for Happiness စိတ်ဝင်စားဖို့ကောင်းတာက Hoop for Happiness ကိုကျွန်တော်ဆန်းစွကြည့်ရဲ့အချိန်ပေါ့နော်ကျွန်တော်တကယ်နဲ့ဒါနောက်ထပ်တစ်လုံးပထမဆုံးတစ်လုံးရောက်တာလည်းကောင်းပါဆိုတော့ဒါနောက်ထပ်တစ်လုံးအဲ့တော့ဒီဟာရောက်တော့ဆိုလို့ရှိရင်ကျွန်တော်စာပြီးဆန်းကြည့်လို့အောင်ဒါရှော့စွကြည့်လို့ဆိုလို့ရှိရင်လူတွေတော့များ Hoop for Happiness အနေရအနေလေပြုံးသွားဒီ
yeah so အဲ့ဒါလေးတော့ထားလေးလို့ရှိရဘာထားမလို့မသိဆိုတော့ hope for happiness ဆိုတဲ့နာမည်အတိုင်းပဲဒီနောက်များလိုက်တာလည်းပြုံးသွားကြတယ်များတယ်ဆိုတော့ဒါကတော့စိတ်ဝင်စားရင်စမ်းကြည့်လို့ရတယ်ဆိုတော့ဒါကတော့ hope for happiness initiative ထုတ်တာဒီရောကတို့ဖို့ပြီးတော့လို့ရှိရင်ဒုတိယမြောက်ဒီ designer လောကရင်မွေးတွေပေါ့နော်ဥဆောင်နေတဲ့ house တစ်ခုလို့ပြောလို့ရတယ်ဆိုတော့အဲ့ထဲမှာသူတို့ရဲ့ private collection တွေက sakura ကျွန်တော်ဒီနေ့ unbox ထပ်လုပ်မယ်ဆိုတော့ sakura က relaxing calming ဖြစ်တယ်နောက်ပြီးတော့လို့ရှိရင်တော်တော်ကြီးကို comforting ဖြစ်တယ်ပေါ့နော် wow ဆိုတော့ဒါတော့150 ml size ဒီရောရဲ့ sakura စိတ်မမှန်နေချင်းအဲ့ဒီနဲ့လည်းယူလိုက်လို့ရှိရင်တော့ပျော်သွားမယ်ဟာမျိုးအဲ့လိုမျိုးလေးရှာလို့ရှိရင်တော့ sakura တော်တော်လေးသဘောကျတော့တယ်ညကျွန်တော်မှတော်တော်လေးသဘောကျနေပြီဆိုတော့ဒါကတော့ Christian Dior ရဲ့ sakura ဘလောက်ဝယ်မလောက်တဲ့တွန်ဖိုးရဲ့ wood ဆိုတော့ wood ကလုံးဝအားလုံးပုံပြည့်သူတွေဆိုရှင်တော့ပြီးတယ်ကျွန်တော်စီကနေပြီးဒီကန်ဝယ်ပြည့်သူတွေဆိုလို့ရှိရင်လည်းပြီးတယ် wood ကတော်တော်လေးကို refine gentlemanly ဆန်ပြီးတော့ creamy rich အရင်ဖြစ်တယ်ပေါ့နော် creamy rich အရင်ဖြစ်တဲ့ wood နဲ့အဓိကတော့ wood လို့ပြောတယ်ဒါပေမဲ့တကယ်လည်း wood သိမ့်မပါဘူးဆိုတော့အဓိကတော့ wood နဲ့အဲ့ဒါမှတော့ vanilla နဲ့ cardamom နဲ့ပေါင်းတာ relaxing comforting ပြောလို့ရှိရင်တော့တကယ် gentleman အရင်ဆန်နဲ့မိန်းကလေးလေးဆိုလို့ရအနေထားတော့ထီအောင်လည်း unisex ဖြစ်တဲ့သဘောရှိတယ်ဆိုတော့ဒါကတော့ tofu wood ရဲ့150 ml size ဆိုတော့ဒါကတော့တော်တော်နဲ့မကုန်တော့ဘူးပေါ့လေကိုလူတွေက wood တကြကြကျွန်တော်မှလည်းခဏကုန်လာမြန်တော့150 ml size ဆွဲလိုက်ရတော့ yeah ဆိုတော့ဒါကတော့ tofu ရဲ့ wood ကျွန်တော်စီကနေပြီးဒီကန်နေပြင်ပြီးတော့ဝယ်လို့ရပြီ wood ဒီကန် yeahဒီတစ်ခုကဒီနှစ်ထဲမှာထွက်ထားတာတိတ်ပြီးတော့လည်းထွက်ထားတာမကြသေးဘူးတော်တော်လေးနဲ့ကောင်းတယ်လို့ပြောတယ်ခုနောက်ပိုင်း tofu ကဒီ tobacco vanilla တို့ tobacco wood တို့ tuscan leather တို့ wood တို့နောက်ပိုင်းဒီ noir တို့နောက်ပိုင်းမှာလွန်ခဲ့တဲ့ဒီ3-5နှစ်ပေါ့3-5နှစ်အတွင်းမှာ tofu ထုတ်တဲ့ဟာတွေတော်တော်များပထမဆုံးသူထုတ်တဲ့လက်ရာတွေလောက်မမီဘူးခံစားကြရတယ်နော်ဥပမာ bitter peach တို့ lost cherry တို့ fabulous တို့အနေနဲ့မကောင်းလားကောင်းတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့အရင်တော့လည်းမျိုး tofu ထုတ်နေကြတယ်မျိုးကွဲထွက်ပြီးတော့လုံးဝ unique ဖြစ်နေတဲ့ design တွေunique ဖြစ်နေတဲ့ဒီအနေနဲ့အဲ့လိုမျိုးမဖြစ်နေဘူးပေါ့နော်ဒါပေမဲ့အခု ebony fume ထွက်ထားတဲ့ဟာအဲ့ကောင်ကတော့တော်တော်လေးအဲ့လိုမျိုးဖြစ်တယ်လို့ပြောလို့ရတယ်ဆိုပြီးတော့တော်များတော့ hype ကြတယ်ဆိုတော့ဒါကတော့ကျွန်တော်ဝယ်ထားတဲ့ tofu ရဲ့ ebony fume wow ပလင်းရတော့လည်းထွက်နေရတာပလင်းပုံစံကတော်တော်လေး dark ဖြစ်နေရဆိုတော့ဒါကတော့ smoky woody ဖြစ်တဲ့အနံ့လို့သိရတယ်ကျွန်တော်ဟိုတော့ဆိုရင်မဖြန်းဘူးဒါပေမဲ့ wow ပလင်းတော်တော်လှပဲထွက်တာနည်းနည်းလေးတော့ကြာပြီဒါပေမဲ့ဒီ brand သိပြီးဒီမှာပြောကြရရင်မရှိသေးဘူးဒါကလည်း accessible သိပြီးမဖြစ်လို့လည်းပါမယ်ထင်တယ်သူကတော့ခါကျဲ brand on wow เนี่ยแลนทวดชูละเนี่ยแลนทวดเนี่ยခါကျဲ on juice ကလည်းတော်တော်လေးသူ့ရဲ့ juice ကလည်းတော်တော်လေးဒါဖြစ်တာကိုတွေ့ရလိမ့်မယ် yeah ကဲ audio ပြင်ရပြီဆိုတော့ကျွန်တော်နောက်ထပ် brand တစ်ခုအသစ်နဲ့စပြီးတော့ဖောက်ကြမယ်ဆိုတော့ဒီ brand ကဒီမှာတော့သိပြီးနာမည်မကြည့်ဘူးသူကတော့ Amy Club လို့ခေါ်တယ် Amy Club ဆိုတော့ဒါကတော့သူတို့ရဲ့ Elang Go ပေါ့နော် Elang Go ကကျွန်တော်Jeremy ပြောလို့သတိထားမိတာ2နှစ်လောက်တော့ရှိပြီဒါပေမဲ့အကြောင်းမျိုးကြောင့်မွေဖြစ်ဘူးပေါ့နော်တခြားတွေဝင်နေရတယ်သူ့ဘက်ကမလှည့်ပြဘူးဆိုတော့ Elang Go ကကိုလိုမြင်သဘောကျသွားမှာကျွန်တော်ဖောက်ပြီးတော့တခါလေးပဲပြလိုက်တော့မယ်ဆိုတော့ကြည့်လိုက်ရအောင်ဒါက Elang Go ရဲ့ texture အန်ထွက်နေရလုံးဝ milky ဖြစ်တဲ့ texture အဲ့ဒါအောင်မှထဲမှာ gold လေးပါတယ်အမောင်ထားကြတဲ့ပလင်းပုံစံပေါ့နော်ဆိုတော့သူကတော့အဓိကတော့ Elang ပန်းပေါ့နော်အဲ့ပန်းကိုဦးစားပေးထားတာအဲ့ဒါအောင်မှနည်းနည်းလေး creamy ဖြစ်တဲ့ feeling ဘက်ကိုပို့ပြီးရအောင်လို့တွားထားတဲ့ရင်မွေးပေါ့နော်ဆိုတော့သူကတော့ဆွတ်လိုက်လို့ရှိရင်တော့နည်းနည်းလေးထင်းနေလိမ့်မယ်အသားမှာဒီ milky ဖြစ်တဲ့ texture အတိုင်းကြံနေလိမ့်မယ်ဆိုတော့ဒါကတော့နည်းနည်းလေးတော့ Q side တင်တဲ့ထဲမှာပါတယ်အဝတ်စားပေါ်မှာဖြန်းမယ်ဆိုလို့ရှိရင်တော့သူ့နည်းနည်းလေး Q side ပြီးတော့ဖြန်းတင်တယ်လို့ထင်တယ်ဆိုတော့ဒါကတော့ Elang Go ဆိုတော့ Elang Go ပြီးသွားတဲ့ခါကျလို့ရှိရင်နောက်ထပ်Amy Club ထဲကတလုံးဖောက်မယ်ဆိုတော့ဒီတစ်မျိုးကနည်းနည်းလေးနာမည်ကြီးကြာပြီ2019တွေကထွက်ထားတာ2019ရဲ့ထွက်ထားကျွန်တော်နည်းနည်းလေးဟိုအဆင်ပြေမဲ့ဈေးလိုက်ရှာနေတော်တော်လေးကြာသွားတယ်ဆိုတော့ဒါကတော့ Amy Club ရဲ့ Desire Toxic
so desire toxic ကသူကဒီ classic ဖြစ်တဲ့အနံ့ပေါ့နော် classic ဖြစ်တဲ့အနံ့မှာနည်းနည်းလေးပို့ပြီးတော့ naughty ဖြစ်တဲ့အနံ့ကိုဖြစ်သွားအောင်လို့တွားထားတာဆိုတော့ဒါတော့သူ့ရဲ့ plane တော်တော်လာတယ်ဆိုတော့ Ami Club plane เนี่ยဒီလိုမျိုးလေးတွေတွားထားတာ texture လေးတော်တော်မိုက်တယ်အလဲအဲ့ line လေးတော်တော်လေးသဘောကျဖို့ကောင်းတယ်ဆိုတော့ဒါသူ့ရဲ့ဘေးဘက်တွေ desire toxic ဆိုတဲ့အတိုင်းပဲလုံးဝ desirable ဖြစ်မဲ့အနံ့မျိုးတွားထားတာ yes ဆိုတော့နည်းနည်းလေး kinky ဖြစ်တယ်လို့ပြောလို့ရမယ်ရင်မွေးပေါ့လေဆိုတော့ဒါကတော့ Ami Club ထဲကရင်မွေးနှစ်ခု Elangin Go နဲ့ desire toxic ကျွန်တော်တို့ Zerjoff တွေပဲမဖောက်ခင်မှာလောလောဆယ်နောက်ဆုံးကြံတဲ့ initio တစ်လုံးကိုဖောက်ကြရပေါ့ဆိုတော့သူက high frequency လို့ခေါ်တယ်ဆိုတော့ initio ရဲ့ high frequency ကကျွန်တော် fundamentally ရဲ့ဒီ Pegasus ပေါ့နော် Pegasus ရဲ့ညီကိုလို့ပြောရမှာပေါ့နော်ဆိုတော့ကျွန်တော် Pegasus ကိုသိပြီးကြိုက်တယ်လို့မဟုတ်ဘူး။ဘာကြောင့်လဲဆိုတော့ Pegasus ရဲ့အနံ့ကျွန်တော်သိပြီးတော့ vibe ဖြစ်တဲ့အထဲမှာမပါဘူးလို့ပြောလို့ရတယ်။ဒါပေမဲ့ high frequency ကိုကျွန်တော်တော်တော်သဘောကျတယ်။ high frequency ကကျတော့ performance Pegasus အနံ့အဲ့ဒါအောင်မှပို့ပြီးတော့ဒီ floral ဖြစ်သွားတယ်ပေါ့နော်။ floral ဖြစ်သွားပြီးပို့ပြီး smooth ဖြစ်သွားတဲ့feeling ကိုပို့ပြီးပေးလိုက်မယ်။ပို့ပြီးတော့လည်းfresh ဖြစ်တယ်လို့ပြောလို့ရတယ်ဆိုတော့ Pegasus ကတစ်နှစ်ပတ်လုံးဆွလို့ရတဲ့အထဲမှာတော့မပါဘူးဒါပေမဲ့ဒီ high frequency ကတော့တစ်နှစ်ပတ်လုံးဆွလို့ရလာအောင်ကိုတော်တော်လေး versatile ဖြစ်တဲ့ရင်မွေးလို့ပြောလို့ရတယ်initio ဘူးရတဲ့ခါကျဘယ်လိုမျိုးဖောက်ရခက်တယ်ဆိုတော့ဒါကတော့ initio ရဲ့ high frequency ဆိုတော့Pegasus ကိုသဘောကျလို့ရှိရင်ပို့ပြီးတော့ဒီကောင်ကိုချိန်နေမယ်သူကတော့ပို့ပြီးfresh floral ပို့ဖြစ်တယ်ဆိုတော့ commonly တော်တော်လေးသဘောကျမယ့်အနေမျိုးလို့ပြောလို့ရတယ်ဆိုတော့ဆိုကြည့်ကြလို့ရှိရင် high frequency ဆိုပေါ့ကဲဆိုတော့ကျွန်တော်တို့ Zerjoff တွေပဲအများကြီးဖောက်လိုက်ရအောင်ကျွန်တော်တို့ပထမဆုံး Zerjoff ရဲ့ Casamurati line အဲ့ဒါတွေကိုပဲတက်ဖောက်လိုက်ကြပါโอเคဆိုတော့ဒါကတော့ Casamurati line နဲ့ဟာ Zerjoff ရဲ့ Fiero ဆိုတော့ Fiero ကဒီလိုပုံစံမျိုး box နဲ့လာတယ်ဒါကတော့ Zerjoff ရဲ့Fiero ဆိုတော့ Fiero ကသူက classic ဖြစ်တဲ့အငန်းအဲ့ဒါအောင်မှကျွန်တော်ဘာကြောင့်မလို့အဓိကဝယ်ချင်သွားတာလဲဆိုတော့သူကတော်တော်လေးထားကြတယ် green ဖြစ်တဲ့border ပုံစံလေးကိုကျွန်တော်တော်တော်လေးသဘောကျပါတယ် yeah ဆိုတော့ဒါကတော့ Fiero ကတော့ lemongrass အနံ့ပါတယ်အဓိကကျန်တာကတော့ classic old school style အနံ့လိုမျိုးတွားတယ်လို့ပြောရဆိုတော့ဒီအနံ့ကတော့ကျွန်တော်ဗီဒီယိုမှာဆွတ်ကြည့်ပြီးတော့ပြန်ပြီး update လုပ်ပေးမယ်ဘယ်လိုမျိုးဖြစ်တယ်ဆိုတာ Fiero ပြီးတော့လို့ရှိရင်ဒီ Zerjoff ရဲ့ Casamurati line ထဲမှာ hype အခန်းဆုံးရင်မွေးလို့ပြောလို့ရတဲ့ဟာသူကတော့ Italica ဆိုတော့ Italica က almond ဒီဂုံမောအနံ့ပေါ့နော်အဲ့ဒါကိုလောက်ထားတာဆိုတော့ဒါကတော့ Italica ရဲ့ plane Casamurati line ရဲ့ plane เนี่ยတော်တော်လေးလှတယ်ချစ်ဖို့လည်းတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ကျွန်တော်ဗီဒီယိုတွေဟိုးစားတဲ့ကြည့်ခဲ့သူတွေဆိုလို့ရှိရင်တော့ကျွန်တော်က Cree ရဲ့ Silver Mountain Water ကိုတော်တော်လေးသဘောကျတာကိုသိလိမ့်မယ်ဆိုတော့ဒီရင်မွေးနှစ်ခုက Silver Mountain Water နဲ့ဆင်တယ်လို့တော့ပြောတယ်ဒါပေမဲ့သူတို့ရဲ့ twist နဲ့သူတို့ပေါ့နော်ဆိုတော့ဒါကတော့ပထမဆုံးက Zerjoff ရဲ့ Casamurati line နဲ့ Mephisto okay Mephisto ကိုကြည့်လိုက်ရအောင်ဆိုတော့ Mephisto ကဒီလိုမျိုးပလင်းလေးအပြာရောင်လေးဝါတော်တော်လှတယ်ဆိုတော့ဒါကတော့Zerjoff ရဲ့ Mephisto plane ပြီးတော့လို့ရှိရင်နောက်တစ်ခုကတော့ Mephisto Gentle Uomo လို့ပဲတန်ထွက်မလားဘယ်လိုထွက်မလဲတော့မသိဘူးတော်တော့ပို့ပြီးတော့ဟိုခိုလုံး version လို့လည်းပြောရမလို့ပို့ပြီးတော့လည်း fresh ဖြစ်တဲ့ version ပေါ့နော်အဲ့လိုမျိုး boundary iris violet leaf ပါတဲ့ version လို့ပြောလို့ရတယ်ဆိုတော့ဒါကတော့ Mephisto Gentle Uomo yeah ဆိုတော့ပို့ပြီး gentle ဖြစ်တဲ့ Mephisto ပေါ့ဆိုတော့ဒါကတော့ Casamurati line ထဲကရေမွေးလေးခု Casamurati ကိုဖောက်ပြီးသွားဆိုတော့ကျွန်တော်တို့အခု shooting star တွေကဖောက်လိုက်ရအောင် shooting star တွေကကျွန်တော်ရထားတဲ့ဟာကဒီတစ်ခုကကျတော့ Apollonia ဆိုတော့ Apollonia က Apollo mission ပေါ့နော်လကမ္ဘာပေါ်သွားတဲ့ဒီ Apollo mission ကိုကိုစားပြုပြီးတော့ထုတ်ထားတဲ့ဟာပေါ့နော် musky ဖြစ်ပြီးတော့ powdery ဆန်နဲ့အနက်တော်လေးလှတယ်ပလင်းမြင်သဘောကျပါမှသိကြတယ်Zerjoff တွေဝင်တော်တော်လေးစိတ်ချမ်းသာရတာသူတို့ရဲ့ဒီ packaging box တွေပဲဆိုတော့ဒါကတော့ကြည့်လိုက်အောင်ဒါကတော့ Zerjoff ရဲ့ Apollonia သူတို့ရဲ့ပလင်းမောင်က texture လေးကတော်တော်လေးသဘောကျဖို့ကောင်းတယ် unique လည်းတော်တော်လေးဖြစ်တယ်ဆိုတော့ Apollonia က 50ml နဲ့ပဲလာတာဆိုတော့ဒါကတော့ကျွန်တော်ချွေတာပြီးဆွတ်ကမယ်အထဲမှာတော့ပါပါလိ yeah ဆိုတော့ဒါကတော့ Zerjoff ရဲ့ Apollonia ပြီးသွားလို့ရှိရင်တော့ join the club collection ဆိုတော့ join the club collection တွေကရေမွေး
40 knots 40 knots ဆိုတော့ကျွန်တော်တို့က knots ဆိုတဲ့အတွက်ဒါကတော့ဟိုဘယ်လိုပြောမလဲတင်မောအတုံးလုံးပေါ့နော် knots တွေနဲ့သွားတာဟုတ်တင်မောတွေကဆိုတော့ဒါကတော့40 knots လို့ခေါ်တယ်သူကတော့ဘယ်လိုပြောပြမလဲ40 knots ဆိုတော့ aquatic အနံ့လို့ထင်ရတယ်ဒါပေမဲ့တကယ်တော့သူက40 knots က aquatic အနံ့မသွားဘူးသူအဓိကကတော့ amber အနံ့ကိုပို့ပြီးတော့သွားတဲ့ရေမွေးပေါ့နော်သူက Dior ရဲ့ဒီ Christian Dior ရဲ့ Amber Nuit နဲ့တော်တော်လေးတော့နှိုင်းခံရဒါပေမဲ့သူကတော့သူ twist လေးနဲ့သူရှိရပေါ့နော်ဆိုတော့ဒါကတော့ Join the Club collection တွေက 40 knots ဆိုတော့ Joffrey ပလင်းနေဘယ်လောက်တော့မိုက် Okay ဆိုတော့နှလုံးမဲ့ကျန်တော့တယ်ဒီတစ်လုံးကနောက်ဆုံးမှဖောက်မယ်နောက်တစ်ခုသွားလိုက်အောင် Coffee Break collection Search of your Coffee Break collection ကကျွန်တော်တော်တော်လေးစိတ်ဝင်စားနေတယ်။ဘာကြောင့်လဲဆိုတော့ Search of ကဂွန်မောနဲ့လို့ပေါ့နော်အဲ့လိုမျိုးရတာရှိတဲ့နဲ့ကိုလုပ်တဲ့နေရာမှာတော်တော်လေးမိုက်တယ်။အဲ့ထဲမှာဒီသူတို့ရဲ့ Coffee Break collection က Golden Dollar ဆိုတော့ကျွန်တော်တို့စိတ်ဝင်စားတယ်။ဆိုတော့ Golden Dollar က spicy ဖြစ်တဲ့ coffee အနံ့လို့ပြောတယ်။ဆိုတော့တော်တော်လေးတော့စိတ်ဝင်စားဖို့ကောင်းတယ်။စရအောင်ကြည့်လိုက်အောင်။ဆိုတော့ဒါကတော့ Golden Dollar box ရဲ့ပြတာကတော့ Golden Dollar ရဲ့ရေမွေးပလင်းအနီရောင်လေးနဲ့အနီရောင်ပလင်းလေးအဲ့ဒါအောင်မှအောက်ကိုအမဲလေးဆက်ပြီးတော့သွားထားတာသူက spicy coffee လို့ပြောတယ်ဆိုတော့ဒါကတော့ကျွန်တော် test လုပ်ပြီးတော့ပြန်ပြီးပြပြပေးမယ်ပြီးတော့ coffee ဆိုလို့ကျွန်တော် coffee ရေမွေးတွေကိုပဲပြပြသွားရင်ရောစိတ်ဝင်စားမလားအဲ့ဒါလေးကိုလေ comment မှာပြပြပေးတော့ပါအောင်ဆိုတော့ coffee video သိချင်တာ coffee ရေမွေးတွေပဲကျွန်တော်ပြပြသွားမယ်စိတ်ဝင်စားရင် comment မှာမှန်ခဲ့ပြီ okay ဆိုတော့ဒါကနောက်ဆုံးရေမွေးကဲဖောက်လိုက်ရအောင်ဒီရေမွေးကတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပြီးတော့ဒီမှာလည်းတော်များစမ်းကြည့်သွားတဲ့ဒီတိုင်းသဘောကျကြတယ်ကျွန်တော်စီမှာ sample တေးသေးလေးရှိတော့အဲ့ဒါလေးနဲ့ကျွန်တော်ပေးစမ်းလိုက်တော်များသဘောကျတဲ့အထဲမှာပါတယ်ဆိုတော့သူကတော့ chocolate နဲ့ orange နဲ့ yeah ဆိုတော့ orange chocolate နဲ့အောက်တော်တော်လေးရတာရှိရပါတော့ဆိုတော့ဒါကတော့သူ့ရဲ့ box သူ့ရဲ့ texture ကတော့မိုက်တယ်ရောပြောင်း texture မျိုးမဟုတ်ဘဲနဲ့သူကဒီ leather texture လို့ပုံစံမျိုးလုပ်ထားတာတော့ဖောက်လိုက်ရအောင်Terra box ကိုကြည့်လိုက် Terra box က show လိုက် Oh my god Wow Look at that Long one Oh my god ထရှာရည်နဲ့ထွက်နေရပဲ Okay ပေါက်ရမယ်ဆိုတော့ဒါကိုဖယ်လိုက်ရအောင်ဒါကတော့ကျွန်တော်တဲလေး Symphony Oh my god ဘာလဲတော့လာဆိုတော့ဒါကတော့ Serge of ရဲ့ Symphony သူက Belgium chocolate နဲ့Mandarin orange အနံ့နဲ့ပေါ့နော်ပေါင်းထားတာဘလဲတော့မိုက်တယ်အလဲအကြောက်တုံးလေးကလည်းဘလူးလေးလည်းမသိသဘောကျစရာလေဆိုတော့ဒီကောင်ကတော့အနံ့ကတော့ chocolate lemon နဲ့ yeah ဆိုတော့တော်တော်လေးအရသာရှိပြီးတော့တော်တော်လေးချစ်ဖို့ကောင်းတယ်ရေမွေးလို့ပြောလို့ရတယ်ကဲဆိုတော့ဒါကတော့ကျွန်တော်ရဲ့360ဘူးရေမွေး unboxing ဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုသဘောကျတယ်ဒီလိုမျိုးနောက်ထပ်ဗီဒီယိုလေးတွေ့ကျင်တယ်ကျွန်တော် support လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကို like ပြီးတော့ share လုပ်ပေးပါအောင်ကျွန်တော် page ကိုလည်း follow လုပ်ပေးတော့ပါအောင် page ကို review ရေးပေးသွားလည်းရတယ် yeah ဆိုတော့ဒါကတော့ကျွန်တော်ရဲ့ unboxing video နောက်ထပ်ဗီဒီယိုတစ်ခုမှထပ်ပြီးတော့တွေ့မယ် see you bye bye peace